ငွေမရှိတဲ့သူဟာမြားမရှိတဲ့လေးတံလိုပါပဲဘယ်အရာကိုမှဖောက်ထွင်းတော့အောင်မလုပ်နိုင်ဘူးဒီတော့ဘဝမှာငွေရှိအောင်တော့ကြိုးစားပါငွေမရှိလို့ကိုယ့်ကိုနှိမ်တဲ့သူတွေကိုလည်းမမုန်းပါနဲ့ညှိတွားခြင်းဆိုတာကအားနေတဲ့သူတွေပြင်းရတဲ့သူတွေရဲ့လက်နက်ပဲတခိုးတယောက်ကတော့လူတိုင်းကိုတခိုးလို့ထင်နေမှာပဲလောဘဆိုတာဘာလဲသိလားလောဘကြီးခြင်းဆိုတာကကြီးကွဲရခြင်းရဲ့အရင်းအမြစ်ပဲလောကကြီးထဲမှာကြားတွေရှိတာကိုကျွန်တော်တို့အပြစ်တင်ရတယ်တကယ်တမ်းပြောရရင်ကြားတွေမှာအတောင်မှမရှိတာကိုပဲကျေးဇူးတင်ရမှာအဲ့လိုပဲပြဿနာတွေရှိလာရင်အဲ့ဒီပြဿနာတွေကိုအပြစ်မတင်ပါနဲ့ကိုဖြေရှင်းနိုင်တဲ့ပြဿနာတွေပဲဖြစ်နေလို့ပဲကျေးဇူးတင်ရမှာကျွန်လိုအလုပ်လုပ်တဲ့သူကဘယင်လိုစားရလိမ့်မယ်ဘယင်လိုစိန်ခံနေတဲ့သူကတော့ကျွန်လိုစားရလိမ့်မယ်အသီးတွေနဲ့ပြည့်နေတဲ့တိကိုင်းဟာအမြဲတမ်းညှို့ကြနေတယ်အဲ့လိုပဲကိုဟာအောင်မြင်ကြီးပွားချမ်းသာလာပြီဆိုရင်ယူကျိုးရမယ်သူများတွေပြောနေတဲ့ကိုယ့်ရဲ့မကောင်းတဲ့အကြောင်းတွေကကိုယ့်ရဲ့ခန္ဓာကိုယ်ကိုဖောက်ထွက်သွားမှာမဟုတ်ဘူး။ဒီတော့ဘယ်သူတွေကိုယ့်ရဲ့မကောင်းအကြောင်းတွေကိုပဲပြောနေပါစေ။လှုပ်ရှားရှိတာတွေ၊လှုပ်တဲ့တာတွေကိုဆက်လုပ်နေပါ။ကိုယ့်ရဲ့အမားတွေကိုကိုယ်တိုင်အဖြစ်တင်တတ်တဲ့အကျင့်ကအမားတွေလှုပ်တတ်တဲ့ကိုယ့်ရဲ့အကျင့်ကိုမပြုတ်ပြင်နိုင်ဘူး။ပြုတ်ပြင်နိုင်မှလည်းမဟုတ်ဘူး။တတိယရမှာကကိုအမှောင်တဲကိုရောက်သွားတဲ့အချိန်မှာကို့အထွက်အလင်းရောင်ရဖို့ကိုကိုယ်တိုင်မီးထွန်းလို့ရတယ်ဆိုတာကိုမမေ့ပါနဲ့ဘယ်သူမှကိုကိုယ်တိုင်အလင်းရောင်ရဖို့မီးထွန်းတာကိုတားဆီးပိုင်ခွင့်မရှိဘူးဆိုတာကိုသတိရပါစိတ်ကမမြင်ခြင်းတဲ့အရာကိုမျက်စိကမမြင်နိုင်ဘူးစိတ်ကမြင်ခြင်းတဲ့အရာကိုပဲမျက်စိကမြင်တာကိုယ့်ရဲ့စိတ်ကအောင်မြင်မှုတွေကိုယ့်ရဲ့စိတ်ကချမ်းသာမှုတွေကိုမြင်ကျင်နေဆိုရင်တော့ကိုယ့်ရဲ့မျက်လုံးကလည်းအောင်မြင်တဲ့အကြောင်းအရာတွေချမ်းသာတဲ့အကြောင်းအရာတွေကိုမြင်နေမှာပဲအလဲလက်သမားတွေ average လို့ခေါ်တဲ့တာမန်လူတွေကတော့တာမန်ဆိုတာကသူတို့အတွက်အကြီးမားဆုံးအရာလို့မြင်နေကိုကတော့တာမန်လူမဟုတ်တဲ့အတွက်တာမန်ဆိုတဲ့အရာဟာကိုယ့်အတွက်အကြီးမားဆုံးအရာမဟုတ်ဘူးဆိုတာသိထားပါပေးတဲ့သူမှာအရာအားလုံးရှိပြီးတော့မှဘာမှမပေးတဲ့သူစီမှာဘာမှကိုမရှိတာမြောက်တကောင်ကိုကြောင်းမြတ်ယတနာတွေပေးလိုက်တာကမတိုးတက်ခြင်းတဲ့သူတွေကိုပညာတွေတွားသင်ပေးတာနဲ့တူတယ်ဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆွေမျှတာဖြစ်ပါတယ်ကျွန်တော်ရဲ့ငယ်ရီနဲ့မိတ်ဆွေတွေဟာလည်းနေ့တနေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းရင်းအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါရစေ။ကျွန်တော်ကတော့ကိုညံလေးအောင်ပါခင်ဗျာ။